မင်္ဂလာပါရှင်နိုင်စင်တင်ဆက်ပေးနေတဲ့ Facebook တခင်ကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဇန်နဝါရီလ9ရက်နေ့ကလူမှုကွန်ရက်ဆောင်ရွက်နာထမှာရေပန်းစားလူပြောင်းများခဲ့တဲ့အကြောင်းအရာတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးမှာဖြစ်ပါတယ်။ပထမဆုံးတစ်ခုအနေနဲ့ရွေးချယ်ထားတာကတော့လူပေါင်း 2,000 ကျော်ပြန်လည်မျှဝေထားတဲ့ Master Chef မြန်မာရဲ့ဒိုင်းလူကြီးတဦးဖြစ်သူရုတ်တရက်ကွယ်လွန်သွားတဲ့အကြောင်းပါ။ဒီအကြောင်းအရာကိုတော့ကောင်ထက်စော်ရဲ့ Facebook ဆောင်ရွက်နာကနေပြီးတော့ပြန်လည်တင်ထားတာဖြစ်ပါတယ်။သူတင်ထားတာကတော့ Master Chef မြန်မာရဲ့ဒိုင်းလူကြီးတဦးဖြစ်ပြီးတော့စိတ်ထားဖြူစင်တဲ့ကမ္ဘာအဆင့်မီစပုတ်မှု Chef Michael Lewis မှာကဟာယနေ့နေ့လယ်မှာပြင်သစ်နိုင်ငံမှာရုတ်တရက်နှလုံးရက်ကွယ်လွန်သွားပါတယ်ဆိုတော့ဒီအကြောင်းအရာဆိုရင်တော့လူပေါင်း 2,000 ကျော်ပြန်လည်မျှဝေထားတာလည်းဖြစ်ပါတယ်။နောက်ထပ်ရွေးချယ်ထားတဲ့အကြောင်းအရာတစ်ခုကတော့ဆွစ်ဇာလန်နိုင်ငံနဲ့တောင်မှတူတယ်ဆိုပြီးတော့တင်စားခံနေရတဲ့ရှိန်ခေါင်ရွာလေးပါ။ဒီရှိန်ခေါင်ရွာရဲ့အကြောင်းကိုတော့စာအောင်မဖောင်ဆိုတဲ့အကောင့်ပိုင်ရှင်ကနေတင်ထားတာဖြစ်ပါတယ်။သူတင်ထားတာကတော့ရှိန်ခေါင်ရွာ၈ရက်နေ့တလ2019ရဲ့ရေခဲအချိန်လေးပါဆိုပြီးတော့တင်ထားတဲ့ဒီပို့စာဆိုလို့ရှိရင်တော့လူပေါင်း 1,900 ကျော်ကနေပြီးတော့ပြန်လည်မျှဝေထားတာကိုတွေ့ရပါတယ်။ဒီပို့ဆက်အောက်မှာဆိုရင်လည်းအရန်လာတဲ့နေရာလေးပါရပူးချင်လိုက်တာအဆရှိသဖြင့်မှတ်ချက်ပြုထားတာတွေကိုလည်းတွေ့ရမှာဖြစ်ပါတယ်။ဒီနေ့အတွက် Facebook တခင်ကဏ္ဍကတော့ဒီလောက်ပါပဲရှင်။ကြည့်ရှုပေးခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်။